ဒီကိစ္စအားလုံးမေးလိုက်မေးရမယ်မေးရအဲ့လိုလွယ်လာမပြီးအားမောင်မောင်နှမချင်းချင်းမမောင်တို့မျက်နှာရပြရမှာလဲအားကြောင့်မေးလိုက်လို့ပြောနေရလေ you are saying like တော့မေးဦးမေမောင်းနဲ့ဘာလို့လဲကြီးရစလုံးရရလဲမမီအားတမီးရဲမမီအောင်လန့်သွားတယ်မချိုးပိုင်းလေးတို့ချိုးတမီးမျက်ရည်ကျသွားတယ်ဆိုပြီးတော့အဲ့လိုမဟုတ်ပါဘူးဖြေထားတာဘယ်လိုပြောရမလဲအမကဘယ်လိုဆက်ဆာချင်းရိုက်တယ်ရိုက်တဲ့ချိန်မှာဟိုရိုက်လိုက်တဲ့ချိန်မှာဟိုနှစ်ဆင်းသုံးဆင်းလောက်ရိုက်တယ်အဲ့ဆင်းဟောကွာနှစ်ဆင်းတကယ်ရိုက်တာမဟုတ်သေးတဲ့ခါကျတော့ဟိုမရောက်ဘူးလို့ပြောရပါတော့မဘုံကရိုက်ချင်းလည်းရတယ်ထက်ရိုက်ချင်းလည်းရတယ်မရိုက်ချင်းလည်းရတယ်ပေါ့နော်အမကပြောတာဒါပေမဲ့ဟိုကကိုယ့်ကိုစဉ်းစားလိုက်တယ်ပေါ့နော်အမတကယ်ရိုက်လိုက်လို့ရှိရင်ပိုကောင်းတယ်မဖြစ်ဘူးအဲ့လိုတကယ်ရိုက်ခိုင်းလိုက်တာအဲ့လိုဖြေထားရဟာတလွဲတွေရေးပြီးတော့တင်တာလန့်အောင်လန့်လို့ကိုယ့်ကဘာစကရီရှော့တင်လားစကရီရှော့တင်လားတမိရဲ့မီလည်းလန့်သွားဟုတ်မိလားပါအာကိုရဲ့ဆိုင်မွေဝယ်လေးပေါ့နော်ဟိုညီမတို့နဲ့လည်းအစငင်းနဲ့ခင်နေရညီမတို့အဲ့လိုအပ်တဲ့ဟာကြီးလည်းအငင်းနဲ့ကုညီပေးရအခုပွဲလည်းအငင်းရှောက်ဖြစ်တယ်ဒါပေမဲ့ဒီလိုမျိုးဆိုင်လေးဖွင့်တဲ့အတွက်ကြောင့်မို့ညီမတွေဂုံရဲ့နေတက်ပေးဖြစ်တာပါကိုရှာနေရကြတော့ဘယ်လိုပြောမလဲဟိုဒီဇိုင်နာနဲ့မော်ဒယ်ဆိုတာထက်အဲ့လိုမောင်နှမကြီးလိုဖြစ်နေကြတာပေါ့အဲ့ဆိုတော့ကြတော့ဟိုဘယ်လိုပြောမလဲဟိုသူ့ပွဲလေးလည်းအများနဲ့ရှောင်နေကြဆိုတော့ကြဒါလာပြီးဝင်ရတာပေါ့ဟုတ်ဟိုဘက်မှာဝယ်ပေးမှာတကယ်လေဟိုကားမှာဘလို့ဟိုကားမှာလုံမျိုးရတကယ်ချင်းရပါတယ်တယ်ဝယ်လိုက်မယ်လေရောင်နေတယ်ပိုင်းနေကြိုက်တယ်ဆိုငါဝတ်တဲ့ဟာဒီမှာကားပြီမဆုံးလာကြရင်မနေ့ကတင်ဆုံးလာမနေ့ကလည်းပွဲကြာသွားပြီနော်မနေ့တော့မနေ့ကလည်းပွဲတက်မနေ့ကပွဲတက်ဟုတ်ကြည့်လားကြည့်ရဲ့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 ဆိုတာသူ့ကိုအဲ့လိုအကြံပေးရအောင်လို့လေကျွန်တော်တကူးဆိုရင်ကျွန်တော်တကယ်ကျွန်သူများဆဲရမခံဘူးကျွန်တော်ရင်ဆဲရဆိုတော့အဲ့ဒါလိုက်ကြည့်ပြတယ်လိုက်ပြောပေးပြတယ်ဟုတ်အဲ့တော့မဆုံးပါဘူးဘာရဲ့လိုက်တဲ့ခါရောမန်တာလားဟိုဇာဝင်ခန်းထဲမှာကြောတာလေမန်တာလားဆိုတော့ကိုက်တာရတော့ကောင်းပါလေကိုက်တာရတော့စိုးနေရဆိုတော့လေမချိုးတော့မှတက်ခွဲရတော့အရင်အမေစိတ်နေပြတာလေအင်တာဗျူးကလည်းဘာလဲဟိုစလုံးတင်ထားတမင်းသမီးရဲ့မိမိအောင်လန့်သွားတယ်မချိုးပိုင်းလေးတို့ချိုးသမီးမျက်ရည်ကျသွားတယ်ဆိုပြီးတော့အဲ့လိုမဟုတ်ပါဘူးဖြေထားတာဘယ်လိုပြောရမလဲအမကဘယ်လိုဆက်ဆာချင်းရိုက်တယ်ရိုက်တဲ့ချိန်မှာဟိုရိုက်လိုက်တဲ့ချိန်မှာဟိုနှစ်ဆင်းသုံးဆင်းလောက်ရိုက်တယ်အဲ့ဆင်းဟောကွာနှစ်ဆင်းတကယ်ရိုက်တာမဟုတ်သေးတဲ့တခါကျတော့ဟိုမရောက်ဘူးလို့ပြောရပါတော့မဘုံကရိုက်ချင်းလည်းရတယ်ထက်ရိုက်ချင်းလည်းရတယ်မရိုက်ချင်းလည်းရတယ်ပေါ့နော်အမကပြောတာဒါပေမဲ့ဟိုကကိုယ့်ကိုစဉ်းစားလိုက်တယ်ပေါ့နော်အမတကယ်ရိုက်လိုက်လို့ရှိရင်ပိုကောင်းတယ်ပြီးတော့အဲ့လိုတကယ်ရိုက်ခိုင်းလိုက်တာအဲ့လိုဖြေထားရဟာတလွဲတွေရေးပြီးတော့တင်တာလန့်အောင်လန့်လို့ကိုယ့်ကဘာစကရီရှော့တင်လားစကရီရှော့တင်လားတမိရဲ့မီလည်းလန့်သွားအလုံးပေါကရည်နော်အိုင်းနီယာဆိုလို့ရှိရင်နောက်ဆုံးနေ့ထည့်ရိုက်တာအမားနဲ့ရောအမတ်တရားတွေအမားနဲ့ရိုက်တဲ့ဟာတွေအမားနဲ့ဟို channel တွေထက်စားအမားနဲ့ပို့ပြီးတော့ close ပို့ဖြစ်တယ်ဟုတ်တယ်အမားနဲ့အဆင်ပြေတယ်ဟုတ်တော့ဘူးညီမကိုယ်တိုင်ကလည်းသူ့အကုန်တိုင်မယ်လားတခုခုဆိုလို့ရှိရင်ဟိုသေးစိတ်ကအစအဲ့လိုကုန်တိုင်မင်းအားဆိုဟိုဝင်စားရပါရောမပဲအဲ့လိုမျိုးဘာငါဘာဒီနေရာမှာဒီလိုဝင်လိုက်ပိုကောင်းမှာဆိုတော့အားဆိုသူအကုန်တိနေဟုတ်24နိုင်မှာ23နိုင်ခွဲရစကားပြောနေဟုတ်အဲ့တော့တကယ်ချင်းရကောင်းရပါပြီတော့ဘယ်လိုလေးမြင်ပြီးတကယ်ဟိုဘောသူဆိုလို့ရှိရင်ကိုကိုကိုလည်း appreciate လုပ်တော့ဒါညီမလေးကလည်း appreciate အားလုံးပါဟုတ်တယ်ဟိုသူကအဲ့ဒီစိတ်နဲ့ပဲသူကအောင်မြင်ပါဘာလို့ဆိုသူများပေါ်မှာအရင်ဟိုကောင်းတဲ့စိတ်ရှိရယ်ပျော်ရွှင်ပေးရယ်ကွာတည်ရမလားသူများရည်ဆိုလို့ရှိရင်ကိုယ်ထက်တာပါလို့ရှိရင်မနာလိုတဲ့လူအများကြီးလေဒါပေမဲ့အဲ့လိုမျိုးစိတ်သူ့မှာလုံးဝမရှိဘူးအဲ့တကြောင်မို့သူကအဲ့စိတ်နဲ့ပဲအောင်မြင်ပါချေစုပါချီချီအောင်မြင်ပါယုံကြည်တယ်ဇကာပေါ့နော်ဒါဆိုအဲ့ရှင်မနေကားဆိုလဲရိုက်ထားတာ6နှစ်လောက်ကြာရယ်ဆိုပေမဲ့လဲအခုချိန်ပြန်ကြည့်တော့လဲအပ်ဒိတ်ဖြစ်နေရလေးတခုတော့ကျင်တတ်ပါတယ်ဘာဖြစ်ဖြစ်လေဟိုအဝေးစားတွေရောဘာသူဆိုလဲ brand တွေဝတ်ထားအခုချိန်ပြန်ကြည့်တော့လဲလောကကတိဖြစ်နေရလို့ဆိုလေတော်တော်အဆင်ပြေဟုတ်ကျင်တဲ့အားရပါ
ซาพี่รอตู้ตู้รังจันดาวเนี่ยปฐมอ่ะโหบาเลยโหรักกับเรางาบดุมามาเผยดอกให้กาวเมย์สุดเลยตัวพี่อ่ะมาบ่อเลยลงมาบ่เนาะกูลุกถ่ายลงไปเสร็จตะแกตะแกลุกก็เอาไปลีโหลตัวเปลี่ยนพี่ก็ตั้วพี่ก็จี้ไอ้เฉยมาเลยอศีปีนี่ก็จ่ารอโอเคอ่ะสุดเลยเผยไล่เลยเนาะสุดที่อดิก็ตู้ที่อ่ะเว้ยจันจันดาวพี่ก็เว้ยเผยขึ้นไล่ตาป่ะ